chapter 3 မှာ the scale နဲ့ပတ်သက်တာစပြီးတော့သင်မယ် A scale or tone ladder is a series or succession of tones arranged in regular order, ascending or descending. Scale ဆိုတာပုံမှန်အတက်အဆင်းကိုပုံမှန်ဒီအစီရင်တိုင်းစီရင်ထားတဲ့ဂေတသံရဲ့အစီအတန်းကိုသို့မဟုတ်ဂေတသံရဲ့အတွဲတွေကိုကျွန်တော်က scale လို့ခေါ်တယ်တဲ့ scale သို့မဟုတ် tone ladder ဆိုတာလှေကားသိရနော်tone ladder ပေါ့အတန်လှေကားဆိုပြီးတော့သူကအဲ့လိုပြောတယ် Now there are many forms of scales in use but we have to deal at present with that particular form known as the major scale scale များစွာရှိပေမဲ့လည်းကျွန်တော်ယူခုလောလောဆယ်အချိန်ဒီမှာတော့ကျွန်တော် major scale လို့ခေါ်တဲ့ scale တစ်ခုတည်းနဲ့ပဲကျွန်တော်ကအလုပ်မှာဖြစ်တယ်တဲ့နော် The major scale consists of 8 degrees arranged as follows major scale ကိုအတန်8တန်နဲ့ဖွဲ့စည်းထားတယ်ယခုလိုနော်စီစဉ်ထားပါတယ်တဲ့ from the first to the second degree from the second degree and from the second degree to the third whole steps from the third to the fourth degree is a half step from the fourth to the fifth degree and from the fifth to the sixth and from the sixth to the seventh whole steps from the seventh to the eighth degree is a half step ပြောတာသူကပထမ degree ကနေဒုတိယ degree ဒုတိယ degree နဲ့တတိယ degree ကို whole step လို့ခေါ်ပြီးရှိပြီးတော့တဲ့နော်နောက်တတိယ degree နဲ့စတုတ္ထ degree ဆိုတာ half step ဖြစ်တယ်တဲ့ now 4 to 5 degree now 5 to 6 degree 6 to 7 degree ကျတော့ whole step ဖြစ်ပြီးတော့7 to 8 degree ကျတော့ half step ဖြစ်တယ် now briefly အတိုချုပ်အနေနဲ့ for the purposes of memorizing ဒါကျွန်တော်ဒီမှတ်သားရရည်ရွယ်ချက်အနေနဲ့ဒီ formula ပါလဲဆိုရင် half step က3နဲ့4နဲ့7 8တို့က half step ဖြစ်ပြီးတော့ကျန်တဲ့ဟာတွေအကုန်လုံးက all the others are whole step အဲ့မှတ်ထားလိုက်ရမယ်เนาะတို့ချုပ်အဲ့တော့ကျွန်တော်ကတတိယဖြစ်ပြောရင်မီနဲ့ဖာနဲ့ဒီနဲ့ဒိုနဲ့မှာ half step ဖြစ်ပြီးတော့ကျန်တဲ့ဥစ္စာတွေကအကုန်လုံးက whole step တွေဖြစ်တယ်ဒါမှမှတ်ထားလိုက်เนาะ3နဲ့4နဲ့ half step 7နဲ့8 degree က half step ကျန်တဲ့ဥစ္စာတွေအကုန်လုံးက whole step let us turn to the keyboard of the pianophone Sana cloud body will be starting from middle C let us build a major scale တော့ဒီခလေသာစီကနေစပြီးတော့ကျွန်တော်က major scale ကိုတိစောက်ကြည့်ကြစို့တဲ့เนาะC D E F G A B C ဒါက Santa Claus data C D E F G A B C သွားမှာပေါ့เนาะအဲ့မှာသူက whole step half step ရေးထားတယ်သူနေရာစင်အကြရေးထားတယ် C to D အကြမှာ whole step D to E ကြမှာဒါတွေသိလားမသိဘူးခဏလေးဒါတွေတော်နေဖြစ်လားဒီဟို note စပြီးတော့ဖတ်ရအောင်မယ်နော် note စပြီးတော့ဖတ်ရမယ်ဒါ C D E F G A B C ဒါနော်ဒါ piano မှာဆိုတာအဖြူခလုတ်တွေကြီးပဲပေါ့နော် C D E F G A B C ရချို့ကျောင်းသားတွေရှိတယ်ချို့တွေကြားလိုက်လုံးနဲ့နေ့30လောက်ကစိုက်မလားတက်လူတွေသူတို့ကမှတ်မလားသူသိပါလားစီသူဆိုတော့မှတ်မိလားဟုတ်ကဲ့မှတ်မိတယ်ဆရာဟုတ်ကဲ့ဒါရလွယ်ပါတယ်နော်မ note တစ်လုံးကတိုင်းမှာသူက note ဆိုအစီနိုင်မိမယ်ဆိုရင်ကျွန်တော်က line ပေါ်တစ်လဲ line ကြားတစ်လဲဒါမှမဟုတ်သွားတာline ပေါ်က note တစ်လုံးက E မှန်းသိရင် line ကြားရဲ့အကောင်သွားရင် F ပေါ့ဒါ CDFG ဒါအစီနိုင်သွားတာ CDFG AB နော် ID အဲ့လိုသွားတာပေါ့နော်အဲ့တော့ line ကြားရဲ့ကောင် F မှန်းသိရင်နောက်တစ်ခေါက် line ပေါ်ကကောင် G ပေါ့နော်နောက် line ကြားရဲ့ကောင် A ပေါ့ဒါမှမဟုတ်သိရwhole step half step တွေနေရာတကြသူပြောတပြတာတယ်3နဲ့4မှာ whole half step 7နဲ့8မှာ half steps နော် the eight white keys in their natural order starting from middle C are found to produce a major scale according to our formula ကျွန်တော်တို့ရဲ့ဒီ formula အရဒီ middle C ကနေကျွန်တော်ခလေသာ C ကနေစပြီးတော့ကျွန်တော်ကခလုတ်အဖြူခလုတ်တွေပဲ8ခုတီးလိုက်မှာဆိုရင်တဲ့ကျွန်တော်က major scale ကိုဖွဲ့စည်းပြီးသားဖြစ်သွားတယ်တဲ့နော် play this scale many times and listen to it closely this scale ကိုအချိန်မှများစွာတီးကြည့်ပြီးတော့သေချာနားထောင်ကြည့်ပါတဲ့ the student must always be able to recognize the major scale upon hearing it played or sang ကျောင်းသားတွေကအများအား major scale ကိုနော်ဒီ major scale ကို
ယောက်ကတီးထားတာမျိုးတယောက်က major scale ကိုဆူလိုက်တာမျိုးအဲ့မို့ကြားလာတဲ့တပြိုင်နဲ့ကျွန်တော်က major scale အမြဲတမ်းမှတ်မိ major scale ပါလားဆိုတာဒါအမြဲတမ်းမှတ်မိနေရမယ်တဲ့မှတ်မိနေရမယ်ဒီချင်းရှိရမယ် Now we know that this particular major scale which we have formed on the white keys begins and ends on C ဘာလို့ကျွန်တော်ဒီထားမိလဲဆိုတော့ဒီ major scale မှာကျွန်တော်ဒီ clock ဖြူရင်းနဲ့ဖွဲ့စည်းခဲ့တဲ့ကျွန်တော် major scale မှာ major scale က C နဲ့စပြီးတော့ C နဲ့ဆုံးနေဆိုတာတွေ့လိမ့်မယ်တဲ့ဒါကြောင့် hence we call it the scale of C major ဒါကြောင့်ကျွန်တော်ကဒါကိုကျွန်တော်က C major scale လို့ခေါ်တယ်ဟုတ်ပြီနော် C major scale လို့ခေါ်တယ်တဲ့scale တစ်ခုကဒိုရီမီဖာဆိုလာတီတို့အတန်ကြားတယ်ဒါ major scale မှန်းသိပြီနော်ကိုက notes အနေနဲ့ဒါကိုကမြင်ရတယ်ဆိုရင်မှ C နဲ့စပြီးတော့ C နဲ့ဆုံးနေဆိုတာဒါ C major scale ပေါ့ D နဲ့စပြီးတော့ D နဲ့ဆုံးနေဆိုရင် D major scale နော်ဒါပေမဲ့ခုနဒိုရီမီဖာတန်ကတော့ကိုကကြားရမှာလူများဆိုတာပဲဖြစ်ဖြစ်လူများတီးတာပဲဖြစ်ဖြစ်အဲ့ဒါကြားနေရမယ်နော်သူတီးတဲ့ note ကပါလဲ E နဲ့စပြီး E နဲ့ဆုံးနေဆိုရင် major scale တန်လဲကိုကကြားရဆိုရင်ဒါ E major scale to the degree or letter upon which any scale begins and ends we get the name tonic or keynote ဒီ scale မှာဆိုသူရဲ့အစနဲ့အဆုံးမှာရှိတဲ့ degree ကို degree သုံးဖို့သူရဲ့ဒီစကားလုံးအပေါ်ကိုကျွန်တော်က tonic ဆိုမို့သုံးဖို့ keynote ဆိုပြီးတော့အမည်ပေးတယ်တဲ့ဟုတ်လားသူပြောတဲ့မှာဥပမာ C major scale မှာဆိုရင် C ရပါဖြစ်မယ် tonic ပေါ့ tonic သုံးဖို့ keynote ပေါ့နော် D major scale မှာဆိုရင် D ရပါဖြစ်မယ် D က tonic ပေါ့keynote ပေါ့ဒါမှအဲ့တော့ပြောတာသိပြီနော်အဲ့တော့ကျွန်တော်အဲ့ဒါသိပြီနော်မြည်သည့် scale ဆိုသူရဲ့အစနဲ့အဆုံးမှာရှိတဲ့ဒီ degree အပေါ်သုံးဖို့လဲစကားလုံးအပေါ်ကိုကျွန်တော်ကအမည်ပေးထားတယ် tonic သုံးဖို့ keynote ဆိုပြီးတော့အမည်ပေးတယ်နော်we further note that a major scale seems to consist of two equal portions ထပ်ပြီးတော့ကျွန်တော်ကသတိထားမိတာ major scale မှာကျွန်တော်ကတူညီတဲ့ဝေပုံစုနှစ်ခုရှိနေပုံရတယ်ဆိုတာကျွန်တော်တွေ့ရတယ်သတိထားမိတယ်နော် let us examine ဒါစစ်စစ်ကြည့်ကြစို့တဲ့ဒီမှာကြည့်လိုက်ဒီ major scale ကိုကျွန်တော်ကနှစ်ပိုင်းဖွဲ့ထားလိုက်တာနော် CDEFGAB တစ်ပိုင်းနဲ့ကျွန်တော်ကCDEF တစ်ပိုင်းနဲ့ GABC ပေါ့နော်တစ်ပိုင်းပေါ့အဲ့လေးတန်အတွက်ကိုကျွန်တော်က to these series of four sounds each arranged in this manner whole step half step we apply the term tetrachord and we find the major scale to consist of two tetrachords separated by a whole step ဒီအတန်လေးတန်တွေကိုဘယ်လိုပုံစံနဲ့ကျွန်တော်ဖွဲ့စည်းထားလဲဆိုရင် whole step half step ပုံစံနဲ့ဖွဲ့စည်းထားတဲ့ဒီအတန်လေးတန်တွေကိုကျွန်တော်က tetrachord လို့ခေါ်တယ်နော်tetrachord ဆိုခေါ်ပြီးတော့ကျွန်တော်က major scale မှာအဲ့မို့ whole step တစ်ခုနဲ့ပိုင်းခြားထားတဲ့ tetrachord နှစ်ခုပါဝင်နေဆိုတာကျွန်တော်တွေ့ရတယ်နော်ဒီမှာကြည့်လိုက်ခုနကျွန်တော်ပြောခဲ့လို့ကျွန်တော်ဒီလေးတန်တွေကိုကျွန်တော် tetrachord လို့ခေါ်တာပါနော်ဒီလေးတန်တွေလည်း tetrachord ဒါသူက whole step half step နဲ့သူကစီရင်အစီအစဉ်ချလာတာ whole step half step နဲ့ရှိနေတာပေါ့နော်သူဒီ major scale တစ်ခုလုံးမှာကျွန်တော်ကဒီ whole step တစ်ခုနဲ့ပိုင်းခြားထားတယ်ဆိုတာဒီအကြောင်းကိုပြောတာ whole step တစ်ခုနဲ့ပိုင်းခြားထားတဲ့ဒီ tetrachord နှစ်ခုပါဝင်နေတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဟုတ်ပြီနော်ရှင်းတယ်နော်any tone may become the tonic of a major scale or putting it the other way about a major scale may be formed beginning on any given tone မြည်သည့်အတန်ဂီတတန်မဆိုကျွန်တော်က major scale တစ်ခုရဲ့ tonic ဖြစ်နိုင်တယ်နော်အဲ့ဒါမျိုးရွှေ့လာသူကဟိုဒီရွှေ့လိုက်ရင်ဒါမျိုးပေါ့နော်ဒီပုံစံတိုင်းရွှေ့လိုက်ရင်major scale ကိုဖွဲ့စည်းနိုင်တယ်ဘယ်ကနေစပြီးတော့ဆိုပေးထားတဲ့မြည်သည့်နို့ကနေစမဆိုပေါ့နော်ပေးထားတဲ့မြည်သည့်အတန်ဂီတတန်နဲ့မဆိုကျွန်တော် major scale ကိုတိစောက်နိုင်တယ်တဲ့အဲ့ဒါကိုကျွန်တော်ကနောက်ပိုင်းမှာကျွန်တော်လက်တွေ့လုပ်ကြည့်ပါ let us experiment a little add another tetrachord to the two we already have and see what happens ထပ်ပြီးတော့နည်းနည်းလေးလာကြည့်ကြစို့တဲ့ကျွန်တော်လောလောဆယ်ရှိနေတဲ့ tetrachord နှစ်ခုရဲ့နောက်မှာနောက် tetrachord ကိုတစ်ခုကိုထပ်ပေါင်းကြည့်ပြီးတော့
ဘာဖြစ်လာမလဲဆိုတာအကြည့်ကြစို့တဲ့နော်အဲ့တော့ကျွန်တော်ကလောလောဆယ် tetracod ကနှစ်ခုရှိတယ်အဲ့နောက်မှာကျွန်တော်က host set တစ်ခုခုံပြီးတော့ host set တစ်ခုခုံပြီးတော့ဒီနဲ့စတဲ့ tetracod ကိုတိဆောက်ကြည့်လိုက်အဲ့ကိုတိဆောက်ကြည့်လိုက်တဲ့အခါမှာဒီစာအဲ့အကိုပြောတာ live in a host set we find that our additional tetracod is to begin on D ကျွန်တော် host set ခုံလိုက်မယ်ဆိုရင်ကျွန်တော်ကနောက် tetracod ထပ်ပြီးပေါင်းမဲ့ tetracod က D ကနေစတယ်ဆိုတာတွေ့လိမ့်မယ်တဲ့နော် D ကနေစမယ်ဒီကနေကျွန်တော်က E ရ host step ဒါအဲ့တိုင်းပေါ့နော်သူကအဲ့ဒါကိုပြောတာနော်E ကနေ F အဲ့ကျတော့သူ half step ပဲဖြစ်နေအဲ့ဒါကိုကျွန်တော်ကပြင်ဖို့ host step ဖြစ်ရမှာ tetracod ကပုံစံ host step half step ဖြစ်ရမှာအဲ့တော့ကျွန်တော်ကဒီ D ကနေ E ရတော့ဒါပထမတစ်ဆင့်က D ကနေ E ရတော့ host step ဖြစ်သွားပြီနောက် E ကနေ F ကျတော့ host step လို့ချင်တာဒါပေမဲ့ F ကနည်းနေ F ပဲဖြစ်နေတော့ F ကိုကျွန်တော်က F sharp လုပ်ပေးလိုက်ဒါကိုသူကပြောတာNow, to correct this, let us take the black key F sharp. Now, အမှန်ပြင်ဖို့ကျွန်တော်ကပြင်ဆင်ဖို့ကျွန်တော်ကအမဲခရုတ်ဖြစ်တဲ့ F sharp ကိုယူလိုက်ကြဆိုတဲ့သူကတော့ဒီ piano ခရုတ်နဲ့သူကအမြဲတမ်းသူကတရုပ်ဖော်ပြီးတော့သူကရှင်းပြနေတာနော်အဲ့တော့ from E to F sharp ကအလိုရှိတဲ့ host step ပြသွားပြီ two half step ပေါ့နော် and now we have the proper distance နော်ကျွန်တော်ယခုမှန်ကန်တဲ့အကွာအဝေးရသွားပါပြီတဲ့ထပ်ပြီးတော့ဒါပြင်သူကပြောတာ from F sharp to G is a whole half step and our new tetracod is now complete နော် F sharp to G ဒါ half step ဖြစ်တဲ့ခါကျတော့ကျွန်တော်ရဲ့ဒီ tetracod အသစ်ကပြည့်စုံသွားပါပြီတဲ့အဲ့တော့ဒီမှာအဲ့ tetracod ကိုဒီမှာရေးထားတယ်အဲ့တော့ဘာဖြစ်လာလဲဆိုတော့ဒီဒါ CDF ABC ဆိုတဲ့ဒီပထမဒါ major scale ရဲ့ဒီ tetracod second ဒီ tetracod ပေါ့နော် GABC ကနေကျွန်တော်ဆက်ပြီးတော့ D ကနေစတဲ့ tetracod နောက်တစ်ခုကိုဆက်လိုက်တဲ့အခါမှာဘာဖြစ်လာလဲဆိုတော့ဒီမှာပြလာတယ်သူက an examination of the above discloses the fact that in addition to a new tetracod we have also formed a new scale အပေါ်အောက်စာကိုကျွန်တော်လေ့လာကြည့်တဲ့အခါမှာကျွန်တော်က tetracod တစ်ခုကိုအသစ်တစ်ခုကိုထပ်ပြီးတော့ဖြည့်စွက်လိုက်ခြင်းဟာကျွန်တော်က scale တစ်ခုအသစ်တစ်ခုကိုလည်းတိဆောက်ပြီးသားဖြစ်သွားတယ်တဲ့တော့ပေါ့လားအဲ့တော့ဘယ်ကနေစတဲ့ scale လဲဆိုတော့ G ကနေစတဲ့ scale ပေါ့ GABC က G နဲ့ A နဲ့ host step ရှိရယ် A နဲ့ B နဲ့ host step ရှိရယ် B နဲ့ C နဲ့ half step ဒီပထမ tetracod ကမှန်သွားပြီနောက် D နဲ့ E နဲ့ host step E နဲ့ F sharp က host step F sharp to G က half step ဆိုတော့ဒါဒုတိယ tetracod ကမှန်သွားပြီပထမ tetracod နဲ့ဒုတိယ tetracod ကြားမှာရှိရယ်အကွာဝေးရတယ် host step ရှိရမယ်ဒါလည်းအကွာဝေးကမှန်နေအဲ့တော့ကျွန်တော်က G A B C D E F sharp G ကကျွန်တော်က scale အသစ်နောက်တစ်ခုရသွားတာပေါ့နော်ဘာ scale လဲဆိုရင် G major scale ပေါ့ G major scale ပေါ့အဲ့တော့သူကရှင်းပြတာ take the tetracod G A B C followed by the tetracod D E F sharp G and we have the scale of G G A B C ဆိုတဲ့ tetracod နောက်ကနေမှာကျွန်တော်က D E F sharp G ဆိုတဲ့ tetracod ဆက်လိုက်တဲ့အခါမှာကျွန်တော်က scale G ကိုရရှိလာပါတယ်တဲ့ဟုတ်ပြီနော် now let us start with the tetracod D E F sharp G and follow on with still another tetracod beginning on A ကျွန်တော်ယခုဒီ D E F sharp G ဆိုတဲ့ tetracod ကနေနောက်ကနေအဲ့ကနေမှာသူ့နောက်ကနေဆက်ပြီးတော့နောက် tetracod တစ်ခု A ကနေစတဲ့ tetracod ကိုတိဆောက်ကြည့်ကြစို့တဲ့ A to B က host step but from B to C is but a half step B to C ကျတော့ half step ပဲဖြစ်နေတယ်ဒါကိုပြင်ဆင်ဖို့အတွက် correcting this we change C to C sharp နော် given a host step from B to C sharp C ကနေ C sharp ကို change လိုက်တဲ့အခါမှာကျွန်တော်ကဒီ B ကနေ C sharp ကို host step ရရှိသွားတယ်နော်ထို့နောက် then from C sharp to D is a half step as required now C sharp to D ကျတော့ကျွန်တော်အလိုရှိတဲ့အတိုင်းကျွန်တော် half step ဖြစ်သွားတယ်အဲ့တော့ D ကနေစပါ D E F sharp G ရဲ့နောက်မှာ A ကနေစတဲ့ A B C sharp D ဆိုတဲ့ tetracod ဆက်ကြည့်တဲ့အခါကျတော့ကျွန်တော်က we now have the scale of D scale D ကိုရရှိပါပြီတဲ့ဟုတ်ပြီနော်before proceeding further ရှေ့ဆက်မသွားခင်မှာကျွန်တော် play all these scales and tetracods and let the ear verify all that has been done နော်လုပ်ခဲ့တဲ့အားလုံးကိုလည်းကျွန်တော်ကဒီ
ဒီနားနဲ့ခွဲခြားစစ်ဆေးပေးရမယ်တဲ့ခွဲခြားပေးရမယ်တဲ့ဒီလောက်ခဲ့တဲ့ဒီ scale တွေအားလုံး scale tetrachord တွေအကုန်လုံးတီးကြည့်ပြီးတော့အဲဒီလောက်ခဲ့တဲ့ဒီ scale tetrachord တွေကိုအကုန်လုံးကိုနားနဲ့ခွဲခြားပေးရမယ်ဒါသူကဆိုလိုတာဘယ်လိုလဲဆိုရင် let the teacher or one of the students play incorrect scales and tetrachords in which the whole and half steps are improperly placed and have the members of the class correct them ဆရာတို့မို့ဒါတော့သူတို့ကအတန်းထဲမှာသင်တဲ့ပုံစံနဲ့ပြောနေအောင်ဆရာတို့မို့ကျောင်းသားတွေကတယောက်ကနော် host and half set နော်နေရာမမှန်တဲ့အကွာဝေးတွေကိုအမှားတွေကိုတီးကြည့်ပြီးတော့ scale တို့မို့ tetrachords ကိုနေရာအလွဲတွေကိုတီးကြည့်ပြီးတော့တဲ့ကျောင်းသားတွေကိုဒါကိုပြန်ပြီးပြင်ဆင်ခိုင်းတယ်ဒါမှန်လားမှားလားဆိုတာသဘောအဲ့သဘောသူပြောတာဒါရီရောအဲ့တော့အတိအကျကျွန်တော်စိုင်းဟုတ်ကဲ့ကျွန်တော်မေးခြင်းလို့နော်အဲ့ဒါကြောင့်မလို့ကြီးမှာ one chef ရှိပြီးတော့ two chef အဲ့လိုကြောင့်ပေါ့နော်ဟုတ်တယ်လေအခုကျွန်တော်ကိုယ်တိုင်ဆက်တင်တဲ့ခါကျတော့အဲ့ဒါကိုရှင်းသွားနိုင်မယ်ဒါကြောင့်ကျွန်တော်ကဆိုလိုတာဗျာဆိုလိုတာဒါ chef တွေ flat တွေကဖြစ်လာတာကပြောလို့ C major scale တစ်ခုပဲစင်လုံးကျော် sharp flat မရှိဘူးเนาะဒါပေမဲ့ C major scale ကိုကျွန်တော်ကစထားပြီးတော့ Diminished scale ကိုတိစောက်တဲ့ခါကျတော့ဒါ Diminished scale မှာ sharp တွေ flat တွေပေါ်လာတာအဲ့တော့ key ကြီးမှာဆိုရင် sharp တစ်ခုပါလာတော့ဖြစ်လာလိမ့်မယ်အခုနောက်ကျွန်တော်ဆက်ပြောမယ်လေเนาะဟုတ်ကဲ့ဟုတ်ကဲ့လာပြီလေ as a writing exercise every student should first write out in musical notation tetrachords beginning on C, G, D, A, E, B, F sharp. Then write out in full scales beginning on C, G, D, A, E, B. Now the အရေးလေးချင်းအနေနဲ့ကျောင်းသားတွေကကျွန်တော်ကဒီ musical guitar notation ကိုစပြီးတော့ချရေးရတော့မယ်တဲ့အဲ့တော့ C ကနေစတဲ့ tetrachord G ကနေစတဲ့ tetrachord tetrachord တွေပဲရေးရမယ်လေးလုံးပဲပေါ့နော်ထို့နောက် scale အပြည့်တွေရေးပြရမယ်တဲ့စပြီးတော့လဲဆိုရင် C ကနေစတဲ့ scale G ကနေစတဲ့ scale စသဖြင့်ပေါ့နော်နောက်မှ तू ကနေရာပြထားတယ်အဲ့ဒါတွေကိုအဲ့ဒီမှာပဲစာအုပ်ထဲမှာပဲရေးလိုက်လို့ရတယ်အခုလုပ်လိုက်ပါလုပ်ပြီးတော့ကျွန်တော်အဲ့ဒါလေးကြည့်တယ်ဒီမှာနော် သူစမယ်လုံးပြထားတယ်ဒါဆိုရင်ဒါ right tetrachords starting respectively from the notes given below နော် tetrachord တွေကိုအောက်မှာပေးထားတဲ့ notes အသီးသီးကနေစပြီးတော့ရေးပြရမယ်တဲ့လေးလုံးပဲရေးရမှာ C ကနေစပြီးတော့လေးလုံးရေး G ကနေစပြီးတော့လေးလုံးရေး D ကနေစပြီးလေးလုံးရေးဒါပေမဲ့ tetrachord ဆိုတဲ့သဘောတရားတိုင်း whole set half set ရှိရမှာဒါတော့ပြရမယ်အဲ့ဒါရေးလိုက်နော်အဲ့ဒါနဲ့ပဲရေးပါဘာဆိုဘောကနေရေးရင်တခါလေဝင်ပေါ့ orange မဖြစ်မှာဆိုလို့ဘာပြန်ပြက်နေရမှာဆိုလို့ဒီနေ့စာအုပ် print ထုတ်ပြီးတော့နောက်နေ့မှပဲပြရမယ်ဆရာအခုက laptop နဲ့ကြည့်နေရမို့လို့ဆရာအေးရတယ်သမီးရတယ်ဟုတ်နောက်တစ်ယောက်ကအဆင်ပြေလားရွှင်းလိုက်ကအဆင်ပြေလားသမီးဟုတ်ကဲ့ပါဆရာကြည်ပါတယ်ဟုတ်အေးလှုပ်လို့ရလားအခုလှုပ်လို့ရလားဟုတ်လှုပ်လို့ရတယ်ဆရာနဲ့ဟိုတစ်ခါကလည်းနည်းနည်းလာတက်ဖို့တော့ဟုတ်ရပါတယ်ဆရာဟုတ်ပြီတခြားမျိုးလည်းလှုပ်ကြည့်နော်အဲ့ဒါပြီးရင်ဗါလဲအောက်မှာဆိုရင် right scales in full scale ပြည့်စုံရေးပြရမယ်စမယ်နေရာတွေပြထားတယ် C ကနေစရမယ် G ကနေစရမယ်ကိုနေဝင်းအဲ့ဒါလုပ်လိုက်ရင်ခုနကိုနေဝင်းမေးတဲ့မေးခွန်းရှင်းသွားမှာပေါ့နော်ကိုနေဝင်းလုပ်ကြည့်လိုက်နော်ဟုတ်ကဲ့ဥပမာသူ tetrachord သဘောတရားကိုဥပမာကြားနားလိုက်ပါတော့ဟုတ်တယ်တချို့က notation ရေးတာဒီ Sibelius software နဲ့ Sibelius ဆိုတဲ့ software နဲ့ရေးကြတယ်နော်ကျွန်တော်လည်းအဲ့ဒါနဲ့ပဲသင်ပါတယ်အဲ့ဒါလေးနဲ့ရေးသူတို့လည်းကိုယ့်အောက် down ပြီးတော့ဒီ crack version ပေါ့နော် crack version ကို down ပြီးတော့သူတို့ဒါလေးနဲ့ရေးကြတယ် Okay thank you တချို့အခြားတွေရေးလို့ရလားရေးကျွန်တော်ရေးနေတော့ဆရာဟုတ်ပြီနှစ်ချောင်းပြီးတော့ဟုတ်ပြီရေးအကုန်လုံးရေးရမယ်နော်မရေးလို့မရအောင်ဘာလို့ဆိုရေးမှ तू ကတက်မှာခုနလိုပုံစံလေးဖြစ်ရမယ်နော်ကျွန်တော်ခုနအကြမ်းရေးတာတွေ့လားမသိဘူးအဲ့လိုလေးဖြည့်ပြရမယ်နော် A ရန်ဆိုင် A ရော B ပေါ့နော်နောက် C
E ရစမယ်ဆိုရင် E F F က half step ရှိ F ရှာလောက်ရမယ် D E F G ရလည်းရှာလောက် G A E ရလည်း E ရော C C ကိုရဲကတာမဟုတ်ရ A B C ရှာ C ဒါမလေးဟုတ်ပြီနော် ဆရာဒုတိယတန်းကလေဒုတိယကွက်က A B ဟိုနဲ့စမှာဆရာ E လားဆရာ C E D F E E ပြီးတော့ E လေ E ဆိုတော့ E ကနေ A F B C D ပြန် E တော့ half step ပဲရှိတဲ့ခါကျတော့ F ကိုရှာလို့ F F sharp ที่ကျွန်တော်မှန်တာ G sharp ဖြစ်နေ အဲ့ဒီ G sharp ဟုတ်တယ်လေတော့ F sharp နဲ့ F sharp ကနေတွက်ပြီးတော့နောက် G ကို အော်ဟုတ်ကဲ့ဆရာဟုတ် half ကဲ့ step ပဲရှိမှာအဲ့ဒါပြော မြင်ဆရာမြင်ဆရာ ဒါမှကျွန်တော်လည်းလုပ်ပေးတာပါအဲ့ဒါ shit ကိုယ့်ကိုလုပ်ကြည့်ပါကျွန်တော် G လုပ် shit ကြည့်နေတယ်ကိုယ့်ကိုလုပ်တယ် shit အား ဆ ရ ရာ exercise ဆိုပြီးပါပြီဆရာ ဘယ်လောက်ပြီးသွားပြီ ကျွန်တော် exercise ဆိုပြီးသွားပြီဆရာဟိုလားလေစာအုပ်နဲ့ဆိုတော့ပြီးမှပဲဆရာဟိုလားနဲ့ထပ်လိုက်တော့မယ် ရတယ်ဟိုဒီမို့ကျွန်တော်တို့အဲ့လှုပ်ထားလိုက်ပြီကျွန်တော်ဆက်သွားလိုက်မယ်ဗျာသူကတော့ in the preceding work in scale construction it will have been noted that the scale seems to overlap ရှေ့ဒီ scale လေ့ကျင့်ခန်းတွေကို scale တိဆောက်တဲ့ဗါလဲ scale တိဆောက်တဲ့လေ့ကျင့်ခန်းတွေလုပ်တဲ့ခါမှာတဲ့ဘာလို့သတိထားမိလဲဆိုတော့ scale တွေကတစ်ခုနဲ့တစ်ခုထပ်နေတယ်ဆိုတော့တွေ့လိမ့်မယ်တဲ့နော်အဲ့တော့သတိထားမိလိမ့်မယ်တဲ့နော် overlap ဖြစ်နေတယ်ဆိုတာနော်တန်ဝင်မော့ဟိုတန်ဝင်းဆက်လိုပဲပေါ့that is to say the second tetrachord of the one scale becomes the first tetrachord of the following scale from this fact we derive a principle scale having a tetrachord in common are called related scales အဲ့တော့သူကဘာလဲဆိုရင်ဒီ scale ကိုကြည့်တဲ့အခါမှာတဲ့ scale တွေကတစ်ခုနဲ့တစ်ခုဟိုဒီမှာချိတ်ဆက်နေရဆိုတာတွေ့လိမ့်မယ်တဲ့အဲ့တော့ scale တစ်ခုရဲ့ second tetrachord ကနောက်သူ့နောက်ကလိုက်လာမယ် scale ရဲ့ first tetrachord ဖြစ်သွားတယ်တဲ့အဲ့ဒီအချက်ကနေမှကျွန်တော်ကစီကန်းချက်တစ်ခုရတယ်ဘာစီကန်းချက်လဲဆိုရင် scale တွေမှာဘုံဖြစ်နေတဲ့ tetrachord တစ်ခုကဘုံဖြစ်နေမယ်ဆိုရင်အဲ scale တစ်ခုကိုကျွန်တော်က relative scale လို့ခေါ်တယ်တဲ့အဲစီကန်းချက်ကိုရတယ်ဒီမှာကြည့်လိုက် CDFG ABC ဒါ KC ရဲ့ဒါ first tetrachord နော်သူရဲ့ second tetrachord ကဒါသူရဲ့ second tetrachord ကဘာလဲဆိုရင်ကျွန်တော်က KG ရဲ့ကျွန်တော်ကနောက်ကလိုက်လာမယ် KG ရဲ့ first tetrachord ဖြစ်သွားတယ်နော်ဒါ KG ဒါ KG ရဲ့ first tetrachord အတူတူပဲဒီနှစ်ခုကဟုတ်လားဟုတ်ပြီနော်scale တစ်ခုရဲ့ second tetrachord ကသူ့နောက်ကလိုက်လာမယ် scale ရဲ့ဒီ first tetrachord ဖြစ်သွားဒါကြောင့်ဒီ scale တစ်ခုက scale ရချိတ်ဆက်နေဆိုတာတွေ့လိမ့်မယ်ထုံးနည်း၎င်းပဲ KG ရဲ့ second tetrachord ကနော် KG ရဲ့ second tetrachord ကဘယ်သူရဲ့ first tetrachord ဖြစ်မလဲအဲ့ဒါဖြေပြအောင် KG ရဲ့ second tetrachord ကဘယ်သူရဲ့ first tetrachord ဖြစ်မလဲ P
ET ပေါ့ဆရာ ED ရဲ့ first tetrachord ဖြစ်မယ် ဟုတ်ပါတော့ဟုတ် ဟုတ်ပြီနော်အဲ့တော့ तू ကအဲ့တော့ကျွန်တော်ကအဲ့ဒီချက်ကနေမှကျွန်တော်ကဘာစီကံချက်ရလဲဆိုရင် scale 7 a tetrachord in common are called relative scales နော် tetrachord တခုဘုံဖြစ်နေတဲ့ scale တွေကိုကျွန်တော်က relative scale လို့ခေါ်တာပေါ့နော်ခေါ်တယ်တဲ့အဲ့တော့ကျွန်တော်က C နဲ့ G နဲ့က scale တခုကိုဘာခေါ်လဲ relative relative scale ဒီလို scale တွေပေါ့ C နဲ့ G နဲ့ထိုနည်း၎င်းပဲခဏလေးကြည့်အောင် KC ရဲ့ first tetrachord ကဘယ်သူရဲ့ second tetrachord ဖြစ်မယ်ပြောင်းပြန်မေးမယ် G ရဲ့ G ဖြစ်သွားအောင်ဆရာ KC ရဲ့ first tetrachord က KC ရဲ့ second tetrachord က KG ရဲ့ first tetrachord လေအခုကမဟုတ် KC ရဲ့ first tetrachord ကဘယ် K ရဲ့ second tetrachord ဖြစ်မယ် F F ရဲ့ second tetrachord ဖြစ်မယ်အဲ့တော့ F နဲ့ C နဲ့ကလည်း relative scale လို့ပြောလို့ရတာပေါ့ဟုတ်ပါလားဟုတ်ကဲ့ F နဲ့ G ကအဲ့ဒီသုံးခုကကျွန်တော်ကဆက်နေတဲ့ scale တွေ relative scale တွေနော်ဆက်နွယ်နေတဲ့ scale တွေလို့ပြောလို့ရတယ်ဟုတ်ပါလားဒါအဲ့ဒါတည်ထားတာအရင်ရေးချီဘာလို့လဲဆိုတော့ဒါမို့ဒီတချင်းတွေပါဆက်တဲ့ခါမှာကျွန်တော်ကအမြဲတမ်း key C တွေကဒီ chord တွေပဲကျွန်တော်က C A minor F G တို့ D minor တို့ E minor ဒါတွေပဲသုံးတာမဟုတ်ဘူးကိုက David scale တွေကသူ့ relative scale တွေကကျွန်တော်က chord စီလဲခဏငှားသုံးလို့ရတယ်ဥပမာဆိုတော့နော်G minor တို့ key C ထဲမှာတချင်းဆက်နေမယ် G minor တွေ့လာတယ် key C ထဲမှာလည်းတချင်းဘုတ်တီးရ G minor chord တွေ့တယ် B flat chord တွေ့တယ်ဟာဒါတွေဆိုရင်အစမသိဘူး B flat ကဘယ်လိုရောက်လာလဲမသိဘူးအခုသိပြီဘယ်လိုသိလဲဆိုရင် B flat ကရောက်လာ B flat က key F ရဲ့ key F scale တွေကကျွန်တော်က chord တွေဖြစ်တယ်ဟောဒါသူ့ရဲ့ relative ဖြစ်ဘာလို့ key F chord တွေခေါ်ပါလာတယ်ဟောဒါသူ့ရဲ့သူတို့နှစ်ခုက relative ဖြစ်နေလို့ဒါမှမဟုတ်ကိုကသိရနားလဲမှုယူရမယ်ဟုတ်ပါလားဥပမာ key C ထဲမှာပဲတရှင်းဖို့မင်းတို့ကအမှုမှတီးတာ key C ထဲမှာပဲစီပြီးတော့ D ကိုသွားလိုက်တယ်မှ D ဆိုတဲ့ကောက်က key C ထဲမှာမပါဘူးD minor ပဲပါတယ် key C ထဲမှာအော် D ကောက်ပါလာတာ key D ကောက်ကိုတီးလိုက်တဲ့ဒါ key G ထဲရောက်သွားပြီအဲ့ဒီဘောသိရmodulation ဖြစ်သွားပြီ key change သွားပြီဒါဒီဘက် key တွေကဒီ chord တွေကိုဒါမှငှားသုံးတာပေါ့ခဏငှားသုံးလို့ရတယ် borrow လုပ်လို့ရ borrow လုပ်ပြီးတော့ချက်ချင်း ဟုတ်ကဲ့ ချင်းမူရင်း key တွေကိုပြန်ပြီးတော့ဝင်ပေးရတယ်အဲ့လိုမျိုးပေါ့နော်အဲ့တော့သုံးနိုင်တဲ့ chord တွေကလည်းအများကြီးဖြစ်သွားတယ် key C တဲတွေမဟုတ်တော့ key F ရကောင်လည်းသုံးလို့ရတယ် key G ရကောင်လည်းသုံးလို့ရတယ်ထိုနည်းလည်းကောင်းမယ်သူတို့ရဲ့ relative minor တွေရှိတယ် C မှာဆို A minor G မှာဆို E minor နော် F မှာဆို minor အဲ့ minor scale တွေ minor scale တွေက chord တွေလည်းသုံးလို့ရဆိုတော့သုံးလို့ရတဲ့ chord တွေကအများကြီးတရှင်းတစ်ပုတ်ကိုဆက်မယ်ဆိုရင်တော့ပါလား minor key တွေက scale တွေက chord တွေဆိုရင်ပို့ပြီးတော့စုံသွားတာပေါ့ chord တွေကနော်ပို့ပြီးတော့ပါလာမယ် major minor 7တွေပါလာမယ်နော် major 7 plus 5တွေပါလာမယ်ကျွန်တော်ဒီမှာမေးခွန်းလေးနဲ့အဆုံးသတ်လိုက်အောင်အဲ့ဆိုရင်လည်းဦးကပြောပြီးသွားပြီနော် scales having a tetrachord in common are called relative scales နော် tetrachord တခုဘုံဖြစ်နေတဲ့ scale တွေကိုကျွန်တော်ကဘာခေါ်လဲ relative scales လို့ခေါ်တယ်တဲ့နော်ဟုတ်ပြီနော်အခုကျွန်တော်ကဒီမေးခွန်းလေးနဲ့အဆုံးသတ်လိုက်အောင်ကျွန်တော်တို့what is a scale ဆိုတာဘာလဲဆိုရင်ကိုယ့်အောင်ဖြည့်ကြည့်ပါအဖို့ရှိမှာနော် scale တော့ထုံးလဲတာပါညာပေါ့နော်အဲ့ဒါဖြည့်ပြရမယ်ဟုတ်လားနံပါတ်1ကျတော့မေးခွန်းလေးလည်းဖြည့်ပြရမယ်မေးခွန်းလေးဖြည့်တဲ့အခါကျွန်တော်မေးခွန်းလေးတွေရဲ့မေးခွန်းပါအပါဝင်မေးခွန်းအဖြေရောဒါမှမဟုတ်ကျွန်တော်ကြည့်နေတယ်နော်ဒါမှကျွန်တော်ကဘယ်မေးခွန်းကိုဖြည့်ထားဆိုတာသိမှာနော်တချို့ကအဖြေရွေးဖြည့်တဲ့အခါကျတော့အပေါ်မှာဗာမေးထားလို့သူမှားလားမှန်လားကျွန်တော်မသိဘူးမေးခွန်းနဲ့ရှင်ပြီးတော့ကျွန်တော်မေးခွန်းအဖြေဒါမို့လေးကျွန်တော်ပြန်ပြီးတော့ရေးပြပါအင်စာလုပ်ပြပါဒါကိုပြောတာနံပါတ်2ကကျတော့ describe the major scale ဆိုရင် major scale ကိုပေါ်ပြပါဆိုရင်တော့ဒီမှာ major scale consists of 8 degrees ဒါပြောပြပေးရမယ်နော်နံပါတ်3ကကျတော့ how are major scales named major scale ကိုမိကတို့အမီပေးတဲ့နည်းဆိုရင်အဲ့ဒါ major scale ကိုကျွန်တော်ကဒီအစနဲ့အဆုံးမှာရှိတဲ့ notes တွေပေါ်မှာကြည့်ပြီးတော့ကျွန်တော်က major scale ကိုအမည်ပေးတာဖြစ်ပါတယ်အဲ့လိုဖြည့်ပြရအောင်နော် major scales are named according to ဗါလေ beginning notes andဗါလေ ending notes သုံးမို့လေအဲ့လိုပဲဖြည့်ပြရမှာနော် major scales are named according to beginning notes and ending notes နောက်ပြီးတော့နံပါတ်4ကကျတော့
what is meant by the tonic tonic ဆိုတာဘာလဲဆိုရင်လည်းသူ့အတိုင်းပဲဖြေလို့ရတယ် to the degree or letter upon which any scale begins and ends we give the name tonic or keynote အဲ့ဒါလေးဖြေလို့ရတယ်ဒါမျိုးwhat is a tetrachord tetrachord ဆိုတာဘာလဲ tetrachord ဆိုတာရှေ့မှာပြောပြီးသွားပြီ the series of 4 sound are tetrachord the series of 4 sound each arranged in this manner whole half step are called tetrachord now number 6 is how many tetrachords in a major scale there are 2 tetrachords no there are 2 tetrachords in a major scale no major scale ma tetrachord နှစ်ခုပါဝင်ပါတယ် number 7 ကျတော့ what is meant by the term relative scales relative scales ဆိုတာပါလေအဲ့တော့အပေါ်အတိုင်းပဲရေးလိုက်ပြီနော် scales having the tetrachord in common are called relative scales နော် tetrachord တစ်ခုဘုံဖြစ်နေတဲ့ scale ကိုကျွန်တော်က relative scale လို့ခေါ်တယ်တဲ့နော်ဟုတ်ပြီနော်ကျွန်တော်ဒီမှာဒီလောက်လည်းပဲ chapter 1 to 3နဲ့ပဲနားလိုက်ကြစို့3မှာနားလိုက်ကြစို့နော်နောက်နေ့ကျရင် chapter 4ကိုစမယ်ပြန်နော်ဟုတ်ပြီနော်ပြန်တွေ့မယ်နော်ဆက်လိုက်မယ်နော်ကျွန်တော် ဟုတ်ကဲ့ ဟုတ်ကဲ့ပါဒီတမိုင်း ကျေးဇူးပါဆရာဟုတ်ကဲ့ ကျေးဇူးတင်ပါတယ်ဆရာ ဟုတ်ပါပြီပြန်တွေ့မယ်